Hello, hello, Mr. Abbas. Degree video file here. Channel Telegram. Blue map. Yeah. The minute by the blue love line. But the video will be able to Now, okay. Channel channel. You who are doing the gym? Yeah, got it. Now video file. The lead. Then I got it. No delay. Just like and subscribe. It is all we can do. Okay, sorry. Telegram blue mark လုပ်တဲ့နေရာအရန်လွယ်တယ်ပေါ့နော်အဲ့တော့မီနီပန်တွေပြသပြီးမှဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ channel လေးကိုလုပ်မယ်ပေါ့နော်ကျွန်တော်ဒီပညာဒါန channel လေးလीနော် channel လေးကိုလုပ်မှာဖြစ်ပါတယ်လူကြီးမင်းတို့အနေနဲ့ဒီ channel မရှိဘူးဆိုလို့ရှိရင် group မရှိဘူးဆိုလို့ရှိရင်လည်းဒီမှာလीဒီညာဘက်တောင်းအဆက်သုံးဆက်နေလိုက်ပါပေါ့နော်ပြီးတော့ဒီဟာလေးကိုနေလိုက်ပေါ့နော်တင်လေးလုပ်နေပြပါခင်ဗျာဒီ icon အောက်ကစတင်လုပ်နေပြပါခင်ဗျာနေ့လည်းမစွဲကျွန်တော်ဒီမှာလေး user name လေးရှိရလေဒီကနေ share လိုက်လို့ရှင်လာတာပေါ်ရဲပေါ့နော်မရအောင်ဆိုရှင်ဒီ user name လေး copy ယူပြပါခင်ဗျာနော် user clipboard copy ရောက်ပြီဆိုရင်ရပါပြီပေါ့ခင်ဗျာတွေ့ဆိုလို့ရှင်လေဒီ group ပေါ့နော်ညာဘက်တော့အဆက်သုံးဆုံးနှိပ်ပါအဲ့မှာကျွန်တော်တို့ဒီဒီ icon လေးကိုနှိပ်လိုက်ပါနော် icon လေးကိုနှိပ်လိုက်ပါခင်ဗျာပြီးဆိုရင်ကျွန်တော်တို့ဒီညာဘက်တော့ကမြင်းကြောင်အဆက်ကလေးသုံးဆုံးနှိပ်လိုက်ပြီဆိုရှင်ကျွန်တော် share လေးပေါ်ပါရဲခင်ဗျာ share လေးကိုနှိပ်လိုက်ပါခင်ဗျာအဲ့အဲ့ဒီကနေပြီးတော့ကျွန်တော်တို့ copy link လေးဒီ copy link လေးနော် say hi ဆိုအဲ့ copy link လေးကို share နေပြီအဲ့ဒီအဆိုပါ copy link လေးကိုနှိပ်လိုက်ခြင်းအပြင်လည်းကျွန်တော် clipboard copy ရပါတယ်နော်ဆိုတဲ့အခါကျတော့ကျွန်တော်လုတ်ထားတဲ့ဟာလေးတခုပြပေးမယ်ခင်ဗျနော်ဟို bonus လေးတခုထည့်ထားပေးရဖြစ်တဲ့အတွက်အဆုံးထိကြည့်သွားပေးကြဖို့မြစ်တာရေခံခြင်းပါတယ်ခင်ဗျာအဲ့အခါကျလို့ဆိုရင်ကျွန်တော်တို့ဒီမှာလေး search ကနေပြလေး verify bot ဆိုပြီးရှာပေးရမှာဖြစ်ပါတယ်เนาะ search ကနေပြီးတော့ find ဆိုပြီးမရိုက်ခင် vi very ဆိုတာနဲ့ရောက်ပြီးဆိုတာနဲ့ကျွန်တော် verify bot ကလေးကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့ဒီကနေပဲကျွန်တော်ခုနပြောခဲ့တဲ့ channel link လေးကိုသူ့ပို့ပေးရမှာဖြစ်ပါတယ်ခင်ဗျာเนาะ channel link ပဲဖြစ်ဖြစ်ကိုယ့်ရဲ့ဟို link ပဲဖြစ်ဖြစ်ပို့ပေးရမှာဖြစ်ပါတယ်ခင်ဗျာကိုယ့်ရဲ့ account link ပေါ့เนาะ user name ပဲဖြစ်ဖြစ်ပို့ပေးရင်ရပါတယ်ကဲဒါတော့ကျွန်တော်အပေါ်မှာစကားပြောခဲ့တဲ့ဟာလေးတွေပြပေးမယ်ခင်ဗျာကျွန်တော်အဲ့ဒီမှာเนาะဒီကနေ start နေပြဖြစ်ပါတယ်ကျွန်တော်က try မိသွားပြီဆိုတော့ option ကမပွင့်တော့ဘူးပေါ့ခင်ဗျာသူကတော့ကျွန်တော် verify ဒီ channel လေးကို verify လုပ်ပြီးသူတို့လုပ်ပေးမယ်ပြောပါတယ် verify လုပ်ဖို့ကသူက user name တောင်းပါတယ်ခုနပြောခဲ့တဲ့ကျွန်တော်သက်ဆိုင်ရာ user name လေးတွေပို့ပေးရဖြစ်ပါတယ်ခင်ဗျာ user name ပို့ပေးဆိုရင်ကျွန်တော်တို့ start ထပ်နေပြ user name ကိုတခြားပို့ပေးပြီးပြီဆိုတဲ့အခါကျရင်သူကတခြား platform တွေမှာ blue mark ရထားပြီးသားတခုခုရှိမလားဗောနော်မရှိဘူးဆိုရင်လည်းရပါတယ်အဲ့တခုပို့ပေးပို့ကျွန်တော် option ယူလိုက်ပါတယ် facebook ကိုယူလိုက်ပါတယ် facebook ကိုယူပြီး account link လေးပို့ပေးလိုက်ပါတယ်ခင်ဗျာပြီးကျွန်တော် skip နှိပ်လိုက်ပါတယ်သူ option ထပ် down နေဗောနော်အဲ့တော့ skip facebook နောက်ဆုံးကျွန်တော် youtube တခုလည်းထပ်ပို့ပေးပါတယ်နောက်ပြီး tiktok လည်းပို့ပေးလိုက်ပါတယ်ခင်ဗျာအာတခြား account ရှိသားကျွန်တော် no more account တခြား account မရှိတော့ပါဘူးဆိုတော့သူကနောက်ဆုံး website link လေးတခုနော် website ဆိုတော့ကျွန်တော်မှာ website ရှိတော့ website လေးလည်းပို့ပေးလိုက်ပါတယ်ခင်ဗျာနော်အာသူကโอเคလေသူ information တွေစစ်စစ်ပြီးပြီဆိုရှင်သူ confirmation လုပ်ပေးမှာပေါ့နော်ဒီ blue tick လေးလေ blue mark လေးပေးမယ်လို့ပြောပါတယ်နော်အဲ့တော့ကျွန်တော်ကျေးဇူးတင်ပါတယ်ပြောထားပါတယ်ခင်ဗျာဒါလေး try နားရယ်ပေါ့နော်သူတို့ပေးမဲ့အချိန်လေးတော့ကျွန်တော်စောင့်နေပါတယ်ခင်ဗျာတခုရှိတာဒီ community blue mark ရဲ့ community guideline တွေကျွန်တော်တို့မလိုက်နာထားဘူးဆိုလို့ရှင်တော့သူက blue mark မပေးဘူးလို့ပြောပါတယ်ပေါ့နော်အဲ့တော့ blue mark ရဲ့ community guideline လေးတွေတည်ဖို့လိုအပ်ပါတယ် open နေလိုက်မယ်ခင်ဗျာနော် blue mark verify လုပ်ဖို့အတွက်ကျွန်တော်တို့channel bot အတူတခြားစစ်ဆေးရေပေါ့နော်တခြားရဲ့တခြား facebook တွေမှာလည်းဒီ policy ညှိထားလာဆက်ပြန်သူတို့အသေးစားစစ်ဆေးပါတယ်ပေါ့နော်ပြီးရင်မြန်ရင်နှစ်ပတ်ဆိုမဲ့ကြာရင်လည်းတစ်လလောက်ထိကြာပါတယ်ပေါ့နော်အားလုံး confirmation ဖြစ်တဲ့ community guideline လည်းညှိရဆိုတော့သူတို့ blue mark ပေးဖို့ confirmation လုပ်ပေးတယ်ပေါ့နော်ဒါကသူ့ရဲ့ community guideline နေဖြစ်ပါတယ်ခင်ဗျာခုညှိနေဆိုတော့မပေးဘူးပေါ့နော်အဲ့စကြအောင်ခင်ဗျာ search gun in general verifying bot verifying bot verifying bot ဒီလိုမျိုးခုန verifying bot ကအမှန်မဟုတ်ပေါ့နော်ဒီ search ကနေကြောရှာလိုက်နော် I'm very အဲ့ဒါလေးနော်အဲ့လိုမျိုးဒီ blue tick လေးနဲ့လေအဲ့ဒါမှအမှန်ဖြစ်ပါတယ်ခင်ဗျာ okay ကျွန်တော် start နေလိုက်မယ်နည်းနည်းစမ်းပြပြီးမနော်ဒီတော့ user name တောင်းနေဆိုတော့ကျွန်တော် user name လေးပို့ပေးလိုက်မယ်ခင်ဗျာโอเคจอคัมเบอร์เลดามาคุณอยู่นอนตะกายเนี่ยแหละมะเนาะจอ
ပြလို့ရှိရင်သက်ဆိုင် option တွေကျွန်တော်ရှောက်ပြီးဆိုတော့ကျွန်တော်ထပ်ပြီးတော့မယူတော့ဘူးเนาะဟိုဘက်မှာလည်းတကူရှောက်ထားတယ်ဒီဘက်ကနေကျွန်တော်ထပ်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ confirmation လေးမရတော့မှာဆိုလို့ပေါ့เนาะအဲ့လိုပုံစံမျိုးသူလိုတဲ့ information လေးထည့်ပြီးပြီးဆိုတော့လည်းကျွန်တော်လိုချင်တဲ့ blue tick လေးသူတို့စစ်ဆေးမယ်အောင်မြင်လို့ဆိုရင်ရရှိတော့မှာဖြစ်ပါတယ်ကိုကလည်း community guideline လိုက်နေတယ်ဆိုရင်ပေါ့เนาะ okay အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်really တိုင်းကျွန်တော်ရဲ့ပညာဒါန channel လေးတခုနဲ့မိတ်ဆက်ပြီးမှဖြစ်ပါတယ်ခင်ဗျာအဲ့ဒီ channel လေးပေါ့နော်ကျွန်တော် description မှာ link လေးထည့်ထားပေးပါမယ်ခင်ဗျာအဆိုပါပညာဒါန channel လေးမှာဆိုလို့ရှိရင်ကျွန်တော် boost မလို့ပဲ reach ကောင်းစေနီးတခြား group ထောင်နီးဒီ business နဲ့ပတ်သက်တဲ့ ads နဲ့ပတ်သက်တဲ့အပိုင်းနေနော် admin ခန့်နီး page ထောင်နီးနော် library နဲ့ perfect gaming နဲ့ပတ်သက်တာတွေနော် video edit နဲ့ပတ်သက်တာတွေ website တည်ဆောက်တဲ့နေရေဖုန်းကင်မရာလောက်တမြောင်အာသာအပ်လို့နောက်ဖုန်းတလုံးနဲ့ကြည့်ရတာ ड़ी တာမတ်ဘေးစစ်တွေဒီလိုပေါ့နော်တခြားနီးပညာနဲ့ပတ်သက်တဲ့ဒီဘေးစစ်ပိုင်းလေးတွေလည်းမျှဝေပေးတော့ပါတယ်ခင်ဗျာပညာဒါန channel လေးဖြစ်ပါတယ်အဲ့တော့အဲ့ဒါလေးလေကျွန်တော်လက်ဆောင်ထည့်ပေးလိုက်ပါတယ်ခင်ဗျာတခြားတာမတ်တခြား ethical hacking နဲ့ပတ်သက်ပြီးရည်ရွယ်ထားပြီးတော့တင်ထားပြီးတဲ့အကြောင်းအရာလေးဖြစ်ပါတယ်ခင်ဗျာနော် Facebook account တည်ရတဲ့ location track တဲ့နီးတွေပါပါတယ်ခင်ဗျာokay အဲ့ဒီပညာဒါန channel လေးကိုလည်းကျွန်တော် description လေးမှာ link ထည့်ထားပေးပါမယ်ခင်ဗျာတခြားနီးပညာနဲ့ပတ်သက်တာတွေထပ်မံမိသိလို့တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကိုကျွန်တော်ဒီ video file လေးအောက်မှာမိမိထပ်သိလို့တဲ့အကြောင်းအရာလေးတွေနော်တောင်းဆိုသွားလို့ရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ကောင်းတော့နေလေးပါခင်ဗျာ